ไฟบ้ามาเต้นให้ริวผู้ถือมาเต้นมีถ่ายสายยี่ถ่ายกูว่าเยอะเลยมูรุเว้ยเฮ้ย
ဒီပေးอ่ะအခုမှအတက်ပါဗျာအားပေးပါ like and share လုပ်ပေးပါကျွန်တော်အသာအကောက်ကလွှဲနေအကောက်ကသူများခုတ်ခိုးယူလို့တရေနည်းနည်းတရေရက်ပြက်ကရောဒီရကရောဒီမှာဒီဘောကရက်ပြက်ဟုတ်ဒီပါတော့ငါတို့ဘူးကြီးကြောက်ကြောက်ဟုတ်တို့တို့ကြောက်ဘာလို့ရှင်းနေတော့မင်းလည်းကြောက်ဟုတ်ကဲ့ကဲ့အဲ့ဒါလည်းအဲ့ဒီလိုပြောရအောင်တဲဝဲတွေမပြီးသေးပါဘူးရှင်မင်းသားတွေတဲဝဲတွေတနာရီတားမယ်နော်တဲဝဲတွေမပြီးသေးဘူးဒါဂျားဝဲတွေဒီဘက်ကတရေရပြက်ကိုကရောဟောကဲရဲလွေမူချက်ပေါက်စပလိမ်မှာတတိတတိတဲပွဲကမပြီးသေးပါဘူးဒါစက်ပွဲအဲကောင်ဆိုစာဘက်ကတည်လေတယ်ไปก่อนเฮ้ยเอ็มมากระต่ายล่ะเลยโตก้องกินหัวมายางกุนนี่ตองตะวง65กว่ามานี่เลยตัวเนี่ยนำเหรอจันดีอ่ะเปียตะเยก้องมาดิตะเยก้องเนี่ยซ้าบะเนี่ยอ่ําดิยะโอเคมิงลาบากูจอดูโอเคบาโกนิมิงค่ะกูไลฟ์ล้นไปแล้วไปเมียวันตาโอเคเจี๊ยดูบาเปียกูนิมิงค่ะကောင်းပါလေကုတေးဒီပဲပြန်ထောင်းအောင်ပါโอเคပါကုနေမင်းခန့်ရေးဝမ်းတာစပလင်းထားပြီးကအမှတ်ရရေသူချာလာအဲဘယ်လိုကိုနေရအောင်เนี่ยครับเยยุตาดาบ่เด้ဟုတ်แก่บาก้องแก่จิตุบาเยยุตาตีหะเด้ဟုတ်แก่กูอ่ะละนายมาละนายเยยุอ่ะนายแม่จีดิดิเบิกอ่ะสัตตมะกูตมะทัดยายตะเยซาเบิกอ่ะป่องเลยเปียเยยุตาเยยุอ่ะละนายวันมาเยยุอ่ะโกมัดดิเบิกอ่ะตะเยรุอ่ะสัตตมะวันไหนมาเลยยาม
啊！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 
No. La wa. Tie si win ne de hou de ko yi ko len du yi tie si yi. Ah. Ba du wa ba yi. ဟုတ်တယ်တက်ဟုတ်တယ်ဟုတ်တယ်တရဲစာပဲကစီးရအဲ့လိုပဲဗျခိုးတယ်ဗျဒီကြားရမလားဟောကိုယ်你要弄我不用了，我吃什么嘛？吃点辣的，不要来我了，吃点辣的。哎，我背来吧，你别乱摸了。猪啊嘛，什么嘛，什么嘛，关系。喂喂，我们吃过那没呀？那吃饱了呢，好呢。哦，再来！哈哈哈哈哈！再来，再来，再来！哈哈哈哈哈！再来，再来，再来！哈哈哈哈哈 ！OK， 过完这道关，嘛，比得有乌里耶，嘛，比得有别。阿这个我最不错的，不会，不会难受的。我来倒霉，这些皮包的，好嘛？哈哈哈哈哈！我哟。那前面没拍到那个。快了，快了，也得。完了，够。完后吧。哎！哎！啊！好容易啊！都好吧，哎呀，啊，没干嘞。来哦，来哦，我一九变成我。这边啊，没变老啊嘛，好的。锅高磨好，变。我这个是要熬的。好，这个熬你的锅高变，锅高的热度熬的。完了，夜里没路边没娃娃衣。先别夸他们。
ရပြခွာမယ်ရပြခွာမယ်ဟုတ်ဟုတ်ရောခေကောင်းတယ်ကောင်းထားလားဒီပွဲကလောင်းလို့မရဘူးပထမကလေးလေးကိုပွဲတော့လောင်းတာပါသွားတယ်မရမယ်လောင်းတာပွင့်ရှိတယ်ကြားတယ်ဗျာ65,0001 2 51 2 5လောက်တာနိုင်နေသောလားဟုတ်ပွိုင်ပါလူနဲ့လူနဲ့ပြတ်တာကိုကုံးထောင်တာကောင်းတယ်အဲလုံးကအဲပိုင်လိုက်တာဘောအေးထိုးသွားမိဟုတ်ပါ
ချုပ်ပေးရ။ဘောကချုပ်ပေးရ။ဟုတ်ပါ။ကိုတော့ထောင်တာကောင်းနေ။တရေလည်းကောင်းနေ။ဟိုကဆယ်ွားတာကြီး။ဟေးကြီး။ဟေးကြီး။ဟေးကြီးချုံသွားပါလေဗျာ။ကရကိုကိုတော့လို့နိုင်သွားပါလေ။ဝိုင်း345ဂျူးဆင်းပြီးတော့ပြန်ချုံသွားတယ်ဗျာ။ရဲလွန်ကိုချက်ပေါက်စပလိန်ချုံ။တရေရက်ပြက်ကိုကတော့လို့နိုင်သွားပါလေ။နောက်ပွဲကောင်းနေလွှဲပြီမယ်နော်ဆက်ပြီးတော့ဆက်ကြည့်ယူပြီပါဗျာအခု221အားလုံးအားပြီးရတော့ကြည့်ယူပြင်ပါတယ်221ပြင်ပါနောက်ပွဲတွေဆက်တင်ပြီမယ်ဗျာနော်